လေကြောင်းရရန်၍ချောင်းဆိုးခြင်းရာသီကူးပြောင်းကာလနှင့်အင်းရာသီဥတုတွေမှာလေကြောင်း6ကပ်ဖြစ်ပြီးရရန်ကချောင်းဆိုးတာမျိုးအဖြစ်များကြပါတယ်ရိုးရိုးချောင်းဆိုးတာမျိုးမဟုတ်ဘဲလေကြောင်း6ပြီးရရန်ကချောင်းဆိုးခြင်းကနေရခက်စေပါတယ်အဲ့လိုဖြစ်ရတဲ့အကြောင်းရင်းများစွာရှိပါတယ်ရေတောင်နေတဲ့သူတွေဆိုလို့ရှိရင်အမြဲလိုခရင်6ကပ်ဖြစ်နေတတ်ပါတယ်ရေတဲ့ခန်း6နေတဲ့ဆိုတာကိုခန္ဓာကိုယ်ကအချက်ပြတဲ့အနေနဲ့လေကြောင်းရရန်လာတာအပြင်ရေငတ်တာစီးအယောင်နောက်တာမိုးပန်းလာတာခေါင်းမူပြီးရင်ထဲနေလို့မကောင်းသလိုဖြစ်တာစားတဲ့လက္ခဏာတွေတွေ့ရတတ်ပါတယ်အဲ့ဒီပြဿနာတွေကိုဖြေရှင်းဖို့တရက်အတွက်လုံလောက်တဲ့ရေပမာဏတောက်တဲ့ပါတယ်အမျိုးသားတွေဆိုလို့ရှိရင်ခန္ဓာကိုယ်အလေးချိန်အလိုက်တရက်ကိုရေ2လီတာကနေ3လီတာအထိတောက်တဲ့ပါတယ်အမျိုးသမီးတွေဆိုလို့ရှိရင်လည်းတရက်ကိုအနည်းဆုံးရေ2လီတာလောက်တောက်တဲ့ပါတယ်ပိုလုံးတဲ့နေတွေအားကစားလုပ်ပြီးချွေးထွက်များတဲ့နေတွေမှာရေပိုတောက်ပေးတင်ပါတယ်ကိုဖီအေးရှော့တောက်တင်ပါတယ်ပါဇက်ဟာပြီးအရင်လေချောင်းရရန်နာဖြစ်တတ်ပါတယ်အထူးသဖြင့်ညာရတဲ့အခါတည်ကြတာအသက်ရှူကျက်လို့ပါဇက်ဟာပြီးအသက်ရှူရတာတွေကြောင့်လေချောင်းရရန်တတ်ပါတယ်အဲ့ဒီခါပါဇက်ထဲတည်နေပြီး6ကပ်ဖြစ်တာလေချောင်းရကြီးဖြစ်တာတွေကြောင့်နေရခက်စေပါတယ်တည်တွေ6သွားတာကြောင့်ခရင်အနံ့ဆိုးဖြစ်တာညအိတ်နေစဉ်ဟောက်တာမနက်ပိုင်းမှာပင်ပန်းနွမ်းနေပြီးအေးမောသလိုဖြစ်တာတွေတွေ့ရတတ်ပါတယ်။ရာသီဥတုအကူပြောင်းမှာဖြစ်တဲ့ဓမ္မတေခြင်းကြောင့်လည်းလေကြောင်းရရန်ပြီးချောင်းဆိုးတာဖြစ်တတ်ပါတယ်။လေထဲမှာပါတဲ့ဖုံမုံတွေမှုန်နဲ့တွေပန်းဝင်းမုံတွေကိုရှူရှိုင်းမိတဲ့အခါဓမ္မတေတာတွေဖြစ်နိုင်ပါတယ်။ဓမ္မတေတဲ့အခါနှာခေါင်းပိတ်နာရီယိုနာချေတာနှလုံးခရင်အရေပြားရရန်နာချောင်းဆိုးတာတွေဖြစ်နိုင်ပါတယ်။တိုတင်ကောက်ဝဲဖို့လူထူတက်တဲ့နေရာတွေကိုမကြာခဏသွားလာတာရှောင်သင့်ပါတယ်။ဖုန်ထူတက်တဲ့နေရာတွေသွားရရင်ပါးစပ်နဲ့နှာခေါင်းစည်းတက်သွားသင့်ပါတယ်။အခန်းပတ်ဝန်းကျင်ကိုအမြဲဖုံခါပြီးတန်ရှင်းရင်လုပ်သင့်ပါတယ်။အဝတ်စားတွေမှုမဆွဲအောင်ဂရုစိုက်သင့်ပါတယ်။ဓမ္မတဲ့လက္ခဏာကိုသက်သာစေတဲ့ဆေးတွေမြှဝဲလို့ရပါတယ်။ဗန်ရက်ကြောင့်ဖြစ်တဲ့အေးမိခြင်းကအသက်အရွယ်မရွေးဖြစ်ပွားနိုင်ပြီးရတပတ်အနည်းငယ်အတွင်းသက်သာနိုင်ပါတယ်။အေးမိနေတဲ့အချိန်မှာတော့နာရီယိုတာနာချေတာချောင်းဆိုးတာကိုလက်ကြိုက်ခဲတာအဖျားတက်တာမျက်ရည်ယိုတာလေချောင်း6ပြီးရရနာတွေဖြစ်တတ်ပါတယ်အဲ့လိုဖြစ်နေပြီဆိုလို့ရှိရင်တော့အိမ်မှာပဲကောင်းကောင်းအနားယူသင့်ပါတယ်ရေများတောက်သင့်ပါတယ်အပူအဆက်တွေစားတာရှောင်သင့်ပါတယ်ပါဇက်ကိုစားငံရင်ဒါမှမဟုတ်ခရင်းတန်ဆေးရည်နဲ့ပလုတ်ကျင်းသင့်ပါတယ်အစာတစ်ခုစားပြီးတိုင်းအကြိုက်ခဲပျောက်စေအဖျားပျောက်စေတွေကိုနိုင်ချပြီးတောက်တင်ပါတယ်ဘက်တီးရီးယားပိုးကူးစက်ခံရတာကြောင့်လေကြောင်းနာနေတဲ့ခါမျိုးမှာလည်းခရင်း6ပြီးရရန်နေတတ်ပါတယ်အာသီးနဲ့လေကြောင်းပတ်လေမှာညီရဲပြီးသဖုံးမှာအဖြူရောင်အနာကွက်ဖြစ်တာအဖျားတက်တာကိုလက်ကြိုက်ခဲတာနဲ့ပြုတ်အမ်းပြီးအစာစားခြင်းစိတ်ပြတ်တာတွေဖြစ်တတ်ပါတယ်အဲ့လိုမကြာခဏဖြစ်တတ်တယ်ဆိုလို့ရှိရင်တော့မပေါ်စားသင့်ပါဘူးဆရာဝန်ထံပြသပြီးကုသမှုခံယူသင့်ပါတယ်။ဘက်တီးရီးယားပိုးသေးစေဖို့ပေးလိုက်တဲ့ပိုးသက်ဆေးတွေကိုတခြားတောက်ပေးသင့်ပါတယ်။စားရည်နွေးနဲ့အာကောင်ထိအောင်ပလုတ်ကျင်းသင့်ပါတယ်။အပူအဆက်အကျော်လိုစားတာတွေရှောင်သင့်ပါတယ်။ခရင်း6ပြီးရရန်လိုဖြစ်နေတာကယာဒီဥရုအကူပြောင်းကာလတွေနဲ့ရေတောင်နေတာဖုန်ထူထက်တဲ့နေရာတွေကိုသွားလာရတာကြောင့်ဖြစ်တတ်တဲ့အသေးစားပြဿနာဖြစ်လို့စိုးရင်စရာမလိုပါဘူး။မကြာခဏဖြစ်နေရင်တော့ဆရာဝန်နဲ့ပြသသင့်ပါတယ်။လေကြောင်းရရမီချောင်းဆိုးတာကစိုးရင်စရာမဟုတ်ပေမဲ့အတော်နေရခက်ပြီးစိတ်နှောင့်ယှက်ဖြစ်ရပါတယ်။ပိုဆိုးတာကအဲ့ချိန်မှာလေကြောင်းရရတဲ့အခါချောင်းဆိုးတာကြောင့်အေးရဲပြက်စေပါတယ်။လေကြောင်းရရနာကအစားတောက်ကြောင့်ဓမ္မတဲတာကြောင့်တကိုယ်ရည်တန်ရှင်းမှုအားနေတာကြောင့်အေးရဲပြက်စေတဲ့အထိချောင်းဆိုးတာဖြစ်စေနိုင်ပါတယ်။လေကြောင်းရရနာဖြစ်တဲ့အခါစားရည်နွေးနဲ့ပလုတ်ကျင်းပေးရင်ပိုပြီးသက်သာနိုင်ပါတယ်။စားရည်နွေးကပိုးသက်အာနိသင်ရှိပြီးနူးညံ့မှုကိုဖြစ်စေတာကြောင့်လေကြောင်းရရနာသက်သာစေပါတယ်။ရင်းနဲ့တဖန်ခွက်သေးကိုစားလက်ဖက်ရည်စွန်းတစ်စွန်းထည့်မွေပြီးပလုတ်ကျင်းသင့်ပါတယ်။ပြားရည်စစ်တစ်စွန်းကိုရှားပေါ်တင်ပြီးခဏလောက်ငုံထားပြီးမှရေအေးတောက်ပါ။လေကြောင်းရရနာကိုသက်သာစေပါတယ်။နှွေးတစ်ခွက်သေးကိုပြားရည်စစ်ထမင်းစားစွန်းတစ်စွန်းထည့်မွေပြီးတောက်သင့်ပါတယ်။နိုးနဲ့ပြားရည်ကအာကုံချိုးမိုးစေတဲ့အာနိသင်ရှိတာကြောင့်လေကြောင်းရရနာကိုသက်သာစေပါတယ်။လေကြောင်းရရနာဖြစ်စေတဲ့အရာတွေကိုရှောင်သင့်ပါတယ်။တချို့တွေမှာလေကြောင်းရရနာကဓမ္မတက်ဖြစ်စေတဲ့အရာတွေကြောင့်ဖြစ်လို့အဲ့ဒါတွေကိုသိရှိအောင်မှတ်သားထားပြီးရှောင်ရှားဖို့လိုပါတယ်။ပတ်ဝန်းမုံတွေ
တချို့တစ်သီးတွေနဲ့မြေဘေးစတာတွေကြောင့်တယောက်နဲ့တယောက်ဓမ္မတဲ့ဖြစ်တာချင်းမတူနိုင်သလိုကိုယ်နဲ့ဓမ္မတဲ့တာကိုတခြားသိရှိထားဖို့လည်းလိုအပ်ပါတယ်။ချောင်းဆိုးတာကယောဂတစ်ခုမဟုတ်ပေမဲ့ယောဂအမျိုးမျိုးကြောင့်ချောင်းဆိုးခြင်းဖြစ်ပေါ်တတ်ပါတယ်။ချောင်းဆိုးလို့ရှိရင်တင့်လျော်တဲ့ကုသမှုခံယူဖို့မိသားစုဆရာဝန်နဲ့တိုင်ပင်ဆွေးနွေးသင့်ပါတယ်။လူတိုင်းတစ်ကြိမ်မဟုတ်တစ်ကြိမ်ချောင်းဆိုးတာခံစားရတဲ့ရှိပါတယ်။ချောင်းဆိုးကျင်လာရင်နေရာဒေသအချိန်ကာလမျိုးထိမနိုင်သိမရချောင်းဆိုးတတ်ပါတယ်။ခဏခဏချောင်းဆိုးရင်လူပင်ပန်းပြီးစိတ်ပင်ပန်းခြင်းနဲ့ညဘက်ချောင်းဆိုးရင်ချောင်းဆိုးသူရောဘေးကအိမ်နေသူပါအေးပြက်ဖြစ်ရပါတယ်။ချောင်းဆိုးခြင်းကယောဂမဟုတ်ပါဘူး။ယောဂမျိုးမျိုးကြောင့်ဖြစ်လာရတဲ့ယောဂလက္ခဏာတွေပဲဖြစ်ပါတယ်။အသက်ရှူလမ်းကြောင်းတစ်လျှောက်ရှိအသက်ရှူပြုံများတွင်ပြင်ပကဖုံတွင်အငြင်းအကျေးတွင်ယောဂကြောင့်ပေါ်ပေါက်လာတဲ့ချွတ်တလိပ်တွေရှိလာရင်မလွန်လားအပ်တဲ့အရာတွေကိုဖေရှားရည်လင်းမှုတဘာဝရဲ့အစီအမံတစ်ခုအနေနဲ့ချောင်းဆိုးရပါတယ်။တခါတရံဖုံထူတဲ့နေရာတွေကလေကိုရှူမိရင်လည်းချောင်းဆိုးတတ်ပါတယ်။ချောင်းဆိုးစေဖို့လေပြွန်တွင်းကရှင်းလင်းပစ်ခြင်းကလေကောင်းလေသက်ဝင်ထွက်နိုင်ပါတယ်။တခါတရံချွတ်တလိပ်တွေမထုတ်နိုင်မဲ့ရင်ကျက်ယောဂအစနဲ့ချောင်းဆိုးပါတယ်။ချွတ်တလိပ်မရှိဘဲချောင်းဆိုးတယ်ချွတ်တလိပ်ပါရင်အဆုပ် TV ရှိမရှိတလိပ်ကိုယူပြီးမိုက်ခရိုစကော့အောက်မှာ TV ပိုးရှာကြည့်နိုင်ပါတယ်။အသက်ရှူလမ်းကြောင်းတစ်လျှောက်မှာချွတ်တလိပ်ဖုံစားတဲ့အရာတွေရှိနေရင်လည်းအသက်ရှူလေပြွန်ရဲ့အတွင်းဆုံးအလွှာကိုရင်းစေပါတယ်။ဂျာစီဥရုအကူပြောင်းမှာချောင်းဆိုးတာမဖြစ်အောင်ကြိုတင်ကာကွယ်နိုင်ပေမဲ့ယောဂအကြောင်းဖြစ်ရင်တော့ပိုပိုဆဆမနေသင့်ပါဘူး။သက်ဆိုင်ရာဆရာဝန်နဲ့တိုင်ပင်ပြီးဆေးဝါးနဲ့ပြပြအောင်ကုသသင့်ပါတယ်။အခုဖတ်ပြတဲ့လေချောင်းရရံ၍ချောင်းဆိုးခြင်းအကြောင်းကိုတော့ကျမရဲ့ဆောင်းပါးတွေကနေမှကောင်းနှုတ်ရာလေးတွေကိုကောင်းနှုတ်ရဲ့ဖော်ပြခြင်းပဲဖြစ်ပါတယ်။အကျိုးကျေးဇူးတစ်စုံတရာရရှိလိမ့်မယ်လို့လည်းမျှော်လင့်ပါတယ်။ကျမရဲ့ဘုဒ္ဓတာတွေတိုးပွားပြီးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။